စားတော့ရစက်ကတ်တော့မလားအကြီးကျယ်စားဖို့ပြင်နေတာကျေးဇူးတင်တယ်ဆိုနှုတ်ဘတ်တော်ကိုတူတူကလေးနာဖို့ရန်အတွက်ဘုရားသခင်ပြင်ဆင်ပေးတဲ့အချိန်တိုင်းအတိအထည်အတွက်ကျေးဇူးတော်ချီးမွမ်းပါတယ်တကယ်ပဲတတ်တာတွေမှာအကြီးကြီးတာနှုတ်ဘတ်တော်ဖြစ်တယ်ဆိုကျွန်တော်အနေနဲ့ဒီမှာရှိတဲ့ညီကိုမောင်နှမတွေကိုနှုတ်ဘတ်တော်နဲ့ခွန်အားပေးဖို့ဘုရားသခင်ပြင်ဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်တယ်ဆိုကောလောသဲအခန်းကြီး1ကိုကြည့်အောင်ကောလောသဲအခန်းကြီး1ကျန်စာရေးဖို့အချိန်ပြီးဝိုင်းဖို့ရောက်လာတဲ့အတွက်ကျေးဇူးတင်ပါတယ်ကောလောသဲ1:7ကောလောသဲတွေ့လားကဲဖတ်ကြည့်အောင်ဆူတောင်းသောခြင်းမျိုးမျိုးတည်ဟူသောအသီးကိုတည်ခြင်းဘုရားသခင်ကိုတည်သောညံနှင့်တို့ပါသဖြင့်၎င်းဝမ်းမြောက်သောစိတ်နှင့်အယားယာ၌တီးခန့်ခြင်းစိတ်ရှိခြင်းအလုံးကဘုံကြီးသောတကူတော်အတိုင်းခွန်အားနှင့်ပြည့်စုံသဖြင့်၎င်းခမဲတော်ဘုရား၏ကျေးဇူးတော်ကိုချီးမွမ်းလျက်သခင်ဘုရားနှင့်ထိုက်လျောက်စွာကျင့်၍အယားယာ၌နှစ်သက်တော်မူစေခြင်းကပညာအမျိုးမျိုးဓမ္မဉာဏ်အမျိုးမျိုးအားဖြင့်အလိုတော်ကိုအကုန်အစင်နားလည်ပါမည်အကြောင်းဆုတောင်းပတ္ထနာပြုဤဒါကဆုတောင်းချက်ဘာလဲဒီဥစ္စာဘာလဲဆုတောင်းချက်ဆုတောင်းနေဆိုတာဘုရားသခင်ကကိုယ့်ကိုဘယ်လိုဆုတောင်းစေခြင်းအလိုတော်နဲ့အညီတောင်းစေခြင်းအဲ့တော့အဲ့ဒီအလိုတော်နဲ့ညီဆုတောင်းတတ်ဖို့ကကျမ်းစာထဲမှာဆုတောင်းချက်ကိုရှာရတယ်ကျမ်းစာမှာဘလို့ဆူတောင်းကြလဲရှာတယ်ရှာပြီးအဲ့ဒါဆူတောင်းရတယ်အခုကခရိယန်တွေကဆူတော့တောင်းတယ်ရတာခက်ရှာရှာပဲရတာနေတယ်အဲ့တော့ဘာထင်သွားလဲဆိုဖျားမပေးပါဘူးမပေးပါဘူးအဲ့လိုယူဆသွားရောတကယ်တော့ဆူတောင်းနေဆိုတာဘလို့ကိုယ့်အတွက်ဘလို့ဆူတောင်းရမလဲဆိုတော့ကျမ်းစာမှာရှာကြည့်ပါတယ်အဲ့ဒါအလိုတော်နဲ့ညီတယ်ပါလေဆူတောင်းခြင်းအလိုတော်နဲ့ညီတယ်ဆူတောင်းခြင်းအခုလူတွေကဆုပဲတောင်းတာတောင်းဖို့တော့အနိုင်နိုင်ဆူတောင်းတာတော့မအနိုင်နိုင်ခလေးပြောက်မေးတယ်တရက်ဘယ်နှခါဆုတောင်းလဲဆိုတော့တောင်းလာဆိုတောင်းတယ်ဘယ်နှခါတောင်းလဲဆိုသုံးခါတယ်ဘယ်ချိန်တောင်းလဲဆိုမနေ့စာရင်နေ့လည်စာရင်ညစာရင်အစားတောက်စားကဒီဆက်ကတောင်းတော့ဆုတောင်းနဲ့ထင်တယ်ကြည့်နော်ဆူတောင်းတာတော့မှဒီမှာဆူတောင်းချက်ကိုကျမ်းစာမှာရေးထားတယ်အဲ့ဒီအတိုင်းဆူတောင်းရင်အလိုတော်နဲ့ညီလားညီလားညီရလားရတယ်ညီရတယ်အခုကျွန်တော်တို့ကအလိုတော်ရှိလားမသိမရှိလားမသိရကျင်တာပဲတောင်းတာရကျင်တာတောင်းတာဖြစ်ကျင်တာတောင်းတာဖြစ်နိုင်အားလုံးတဲ့ကိုတာကျင်တယ်ဟုတ်လားအေးဆိုတော့အဲ့ဆူတောင်းချက်ကိုကြည့်အလိုတော်နဲ့ညီတဲ့ဆူတောင်းချက်ရဲ့အောက်ဆုံးကိုကြည့်လိုက်အောက်ဆုံးမှာနော်လိုက်ဆိုရပညာအမျိုးမျိုးဓမ္မဉာဏ်အမျိုးမျိုးအပြည့်အလိုတော်ကိုအကုန်အစင်နားလည်ပါမိအကြောင်းဆူတောင်းပတ္ထနာပြူဤအဲ့တော့ဒီကျမ်းစာမှာကြည့်ဖရာသခင်ရဲ့အလိုတော်ကိုဘာဖြစ်လဲအကုန်အစင်နားလည်ဖို့ရန်အတွက်ဘာလုပ်လဲဆူတောင်းတယ်ဖရာရဲ့အလိုတော်ကိုအကုန်အစင်နားလည်ဖို့ဓမ္မဉာဏ်အမျိုးမျိုးပညာအမျိုးမျိုးเนาะဓမ္မဉာဏ်အမျိုးမျိုးပညာအမျိုးမျိုး ਨੇ နားလည်ဖို့ရန်အတွက်ဆူတောင်းရတယ်ဒါကြောင့်ဆူတောင်းချက်ဓမ္မဉာဏ်အမျိုးမျိုးပညာအမျိုးမျိုးနဲ့ဖရာရဲ့အလိုတော်ကိုနားလည်ဖို့အလိုတော်ကိုဘာဖြစ်လဲနားလည်ဖို့ဆုတောင်း
ပိုင်းခြားပြီးနားလည်ဖို့ဆူတောင်းဖို့လိုတယ်ဘာလို့လဲဆိုတော့ကျန်းစာကိုဖတ်ပြီးတော့ကိုကြိုက်တယ်လို့အတိတ်ပဲစွဲတာအောင်ရှိလားမရှိဘူးလားရှိလားရှိတယ်ကျန်းစာတော့ကျန်းစာပဲဒါပေမဲ့ကျန်းစာဖတ်ပြီးကျန်းစာကပြောတဲ့အတိတ်ပဲမဟုတ်ဘဲနဲ့ကိုလိုချင်တယ်လို့စွဲပလိုက်တာတရားဟောဆရာလည်းသူလိုချင်တယ်လို့စွဲပြီးဟောလိုက်နာထောင်တဲ့လူကလည်းကိုလိုချင်သူလိုစွဲပလိုက်တာမရှိဘူးလားရှိတယ်ခလေးကလည်းကိုလိုချင်သူလိုစွဲမိဘကလည်းကိုလိုချင်သူလိုစွဲတာပဲမရှိဘူးလားရှိတယ်ဆိုတော့ဒါကြောင့်ရှင်ဘောလူကပြောတယ်အဲ့လိုမျိုးကိုလိုရာစွဲတဲ့လူတွေရှိတဲ့အတွက်ကြောင့်ရှင်ဘောလူကဒါမျိုးဆုတောင်းတာကျမ်းစာတွေကတဲ့ဖခင်ရဲ့အလိုတော်ကိုနားလည်ဖို့မဆပ်ဘာလို့ဆိုကျန်းစာနဲ့ပဲအလိုတော်မညီပဲရှောက်ဆွဲတာရှိလို့ပေါ့လွယ်လွယ်လေးပြောပြမယ်ဗမာပြည်ခရိယန်နေစွဲတဲ့ဟာပြောပြနော်မြန်မာပြည်သားခရိယန်နေလေကျန်းစာကိုကြိုက်တယ်လို့စွဲတာတော်တော်များများနေရာမှာကြားတဲ့ဟာတခုပြောပြကျန်းစာကပြောတယ်တဲ့ဘိုးဘေးတွေရဲ့ယုံကြည်ခြင်းကိုမစွန့်နဲ့ကြည့်နော်ဘိုးဘေးတွေရဲ့ယုံကြည်ခြင်းကိုမစွန့်နဲ့ကျန်းစာကပြောတယ်ကဲပြောလားဖြစ်လေပြောလားတကယ်ကျန်းစာမှာပါလားဟမ်ဖြစ်လေပါလားအမ်ပါတယ်လေပါတယ်ဘိုးဘေးတွေယုံကြည်ခြင်းကိုပါတယ်လေအဲ့ဒါကျန်းစာအဲ့ဒါကိုအတိတ်ပဲဖွင့်ပလိုက်ဒါကြောင့်မို့လို့တဲ့ငါတို့ရဲ့အဘိုးတွေအဘေးတွေဖယားကိုဘလို့ယုံခဲ့တယ်လဲငါတို့အသင်းတော်မှာဆိုငါတို့အဘိုးဘသူငါတို့ဘေးဘသူသူတို့ဖယားသခင်ကိုယုံခဲ့အဲ့ဒီယုံကြည်ခြင်းကိုငါတို့လည်းပြီးအောင်လိုက်ရမယ်မှန်လားဖြင်းဟမ်မှန်လားမှန်လားမနဲ့ဗမာပြည်မှာဟောတဲ့ဥစ္စာနယူးဇီလန်မှာလာမေးတာနယူးဇီလန်ထိတော်မှန်နေတယ်အစအနေအစုံထိမှားတယ်ကျမ်းစာကပြောတဲ့ဘိုးဘေးဆိုတာငါတို့အဖိုးဖွားကိုပြောတာမဟုတ်ဘူးအာဗရာဟိဇက်ယာကုပ်ကိုပြောတာဘယ်နဲ့ခမည်းအဖိုးရဲ့ယုံကြည်ခြင်းကိုပြောတာမဟုတ်ဘူးကျမ်းစာကပြောတဲ့ဘိုးဘေးဆိုဘာလို့ပြောရလဲအာဗရာဣဇာယာကုပ်တို့ကိုခေါ်တာသူတို့ရဲ့ယုံကြည်ခြင်းအတိုင်းငါတို့ဆက်ပြီးယုံကြည်ခြင်းနဲ့အသက်ရှင်လို့ပြောနေတာဘယ်နဲ့ငါတို့ဘိုးဘေးတွေကဖျားယုံအောင်ဟိုနတ်ကနေတဖက်ဖန်ချိန်ပြီးတာခရစ်တော်ကိုယုံတဲ့အဖွဲ့ဖြစ်လာတာအရင်ကနတ်စားလမ်းခုလမ်းမှာခရစ်တော်ကြောင့်ကြာပြီးခရိယာလောက်တာဒါတောင်မှတခါတလေနေမကောင်းဖြစ်လာရင်ဝတ်တက်ပြီးပူဇော်ဖို့နည်းနည်းပဲလိုတယ်ဘလို့လို့သူတို့ကျန်းစာသိမလဲဟုတ်လားမဟုတ်လားအေးကျန်းစာကပြောတဲ့ဘိုးဘေးဆိုတာကဘယ်သူ့ကိုပြောတာလဲအာဗရာဣဇက်ယာကုပ်ကိုပြောတာအဲ့ဒါကိုမသိတော့ဌာနချုပ်မှာအခုတည်းဒီကိုယ့်အဖိုးကြောင့်ပြောလို့မပြီးနိုင်ဘူးဆိုတော့ဖတ်တာတော့ကျန်းစာပဲဒါပေမဲ့ဟောထလိုက်တော့ကျန်းစာနဲ့ညီလားလွဲလားလွဲရောဒါကြောင့်မလို့ပေါ်လူကပြောတာအဲ့လိုအလွဲလွဲအမာမာကောလောသဲမှာလည်းရှိတယ်ဒါကြောင့်ဘာဟောပေါ်လူကဘာဆုတောင်းလဲဆိုတော့ငါတို့ယုံကြည်သူတွေဟာတဲ့ဖယားတခင်ရဲ့အလိုတော်ကိုဓမ္မညာအမျိုးမျိုးဟနာပညာအမျိုးမျိုးနဲ့ဖယားအလိုတော်ကိုပိုင်းခြားပြီးနားလည်တဲ့ညာရဖို့ဖယားတခင်စီမှာဆုတောင်းတယ်ကျမ်းစာတော့မှန်တယ်ဒါပေမဲ့ပိုင်းခြားပြီးနားလည်ဖို့လိုလားတိတ်လိုတယ်အဲ့ဒါအရေးကြီးတယ်ကဲဒါကြောင့်မလို့ကြည့်ရရှင်ယောဟန်အခန်းကြီး24ရှင်ယောဟန်အခန်းကြီး24ယောဟန်24အပိုင်းငယ်27ကိုဖတ်ရအောင်ယောဟန်4 27တွေ့လားဟာယောဟန်လေးယောဟန်လေး
21 Javi. योहान ले नसते यीशु का प्योर है टांबो वो मधुआने यरूशलेम यो बोले मधुआने शीरे नियमा पया उपो को लुया यरूशलेम यो को मधुआने सुने देव का भाई मंडो आप माशी ले यरूशलेमा सो अरे भाई मंडो तो आसिया चले लोला ये भी आप क्यों यीशु क्यों नहीं रहता हूँ बोले तो से हम लोग यरूशलेम तो आते हैं मलोबु शीरे नियम अपिया को कहलो या भी ऐ अच्छे हाँ याउ से शीरे सुरा नाउमाला अकुला तू क्यों रे नाउमा अकु याउ भी ला चले याउ भी ला शीरे नियम अपिया को कहलो या भी शीले नियम अपिया को कहलो या यीशु क्यों भी ले ताऊ बोले मटन है जिरुसिली ले मतवाने रे शीले नियम अपिया को कहलो या भी हो भी ना दसो ये नाले या भी शीले नियम शीले नियम को कहलो या भी mana chili mana thau cha ye thau ne ma ko kwe lo laika si laika po ma ko kwe lo yatha po ma ko kwe lo ya la ya le aitei ma su pi ko kwe lo phaya chao ma ko kwe lo shi de niya ma ko kwe lo ya bi la ya bi ara jian sa अरे वाले यीशु को राय बियो रा तासो ठामे में भैया चाऊ तो आसिया लू हाँ ठीक चाऊ तो आसिया तो दिला हाँ कौन लगा हाँ भी ना अरे मेरे को पीछे में भी नौ चापाई तो खुद वाला है नौ तो खुद चीप नौ तो खुद मतेंगा लीजेंगा ऊपर तेरो फादी काउंटो तो मकाउंटो तो अपोनाई कोरोई ने को ठसेरो मुई प्याऊ में तो मप्याऊ में तो अपोनाई मोगो ज्वासेरो मुई मतेंगा लीजेंगा प्यार के आरे काउने लुओ मकाउने लुओ आलू बामा मोयासेरे नेपुसेरे कमिया काउंटो मकाउंटो प्यार की मजा ला कैसे खमिया काउलो मजा ला मकाउलो मजा ला मजा जिन्दु मजा काउंटो तू मकाउंटो तू बोमा मोगो यासिरे नेगो दावे भैया का खमिया काउलो मजा रा ले मोगु मकाउलो मजा रा ले मो मजा जिन्दु मजा हो ला मो ला तो भैया का आलो बोमा मजा ला मजा भैया का मजा रे राजू ठा मे में
ကောင်းသောသူမကောင်းသောသူအပေါ်မှာမိုးကိုရွာစေတဲ့နေကိုထွက်စေကောင်းလို့မကောင်းလို့နဲ့မဆိုင်ဘူးမဆာချင်လို့မဆာဟုတ်ပြီလားဒါဆိုရင်ငါတို့ကောင်းစရာလိုနေလားကောင်းစရာလိုနေလားဟမ်အဲ့ဒါကိုဖြည့်မယ်ကွက်လက်တစ်ခုဟုတ်ပြီနော်ကဲနောက်တစ်ခုကြည့်ဟေရှာယ53:6 ဟေရှာယ53:6မရရှိမြသည်တိုးကဲ့သို့လမ်းလွဲလျက်ကိုလမ်းသို့အတီးတီးလိုက်သွားကြသည်ဖြစ်၍ထာဝရဘုရားသည်ခတ်သိမ်းသောငါတို့၏ပြစ်များကိုသူ့အပေါ်၌တင်တော်မူ၏ခတ်သိမ်းသောငါတို့၏ပြစ်များကိုသူ့အပေါ်၌ပါလဲငါတို့ပြစ်တွေအားလုံးကိုဖခင်ကယေရှုပေါ်မှာတင်လိုက်ပြီဟုတ်လားမိတ်ဆွေနဲ့ကျွန်တော်ပြစ်အားလုံးကိုသူ့ဘာရောက်သွားပြီလဲရောက်သွားပြီလားယုံလို့ရောက်တာလားမယုံလို့ရောက်တာလားယုံယုံမယုံယုံရောက်တာလားယုံတဲ့လူအပြစ်ရောက်တာလားမယုံတဲ့လူအပြစ်ရောက်တာလားအားလုံးပြစ်ကိုရောက်သွားတာလားအားလုံးအပြစ်ယေရှုယူသွားပြီလားယူသွားပြီလားအပြစ်အလုံးအပြစ်အလုံးယေရှုယူသွားပြီဆက်လိုက်ပြီဟုတ်လားမဟုတ်လားဒါဆိုမိတ်ဆွေပြည့်နည်းနည်းပါလားများများပါလားအကုန်ပါလားဟိုအပြစ်ကြံသေးလားဖြစ်လေကြံသေးလားမကြံတော့ဘူးလားဟမ်အကုန်ယူသွားပြီလားငရဲသွားဆရာလူသေးလားလူသေးလားနည်းနည်းပပကုန်ပါသွားပြီလားဒါဆိုထပ်မေးမယ်အကုန်ပါသွားပြီဆိုရင်အပြစ်လုံးမိရင်တောင်းမဆရာလူသေးလားဟမ်အပြစ်လုံးမိပါသွားပြီလားဒါဆိုတော့မှန်တယ်လို့ဒီလားဟမ်အဲ့ဒါကွက်လက်ထားခဲ့ဟေဘေငါခုနှစ်ရှိကဟေဘေငါခွန်ရှိပြည်လားဘုရားသခင်ဤသားတော်မှန်တော်လဲဆင်းရဲဒုက္ခကိုခံတော်အဖြစ်ငါထောင်ခြင်းအကျိုးကြောင့်ကိုသိတော်မူ၏ဖရားရဲ့တားတော်ယေရှုကတဲ့ဖရားသားဖြစ်ပေမဲ့ကျွန်တော်တို့နားမထောင်တဲ့ကျွန်တော်တို့အတွက်သူ့ကိုယ်တိုင်လဝါကတ်တိုင်မှာကျွန်တော်တို့ရဲ့နားမထောင်ခြင်းအတွက်သူကနားထောင်ခြင်းအဖို့ခါကိုပေးရတယ်။ညောပြောမယ်နော်ဖရားစကားနားမထောင်တာကယေရှုလားကျွန်ုပ်လားပြောလေကျွန်ုပ်ကျွန်ုပ်နားမထောင်ခြင်းအဖို့ခါကိုယေရှုကဘာနဲ့ပေးရလဲနားထောင်ခြင်းနဲ့ပြန်ပေးရဟုတ်လားနားထောင်ခြင်းအကျိုးအကြောင်းကိုသင်တော်မူ၏နားမထောင်တဲ့ကျွန်ုပ်အပြစ်အတွက်ယေ
ယေရှုဘာလို့ပြီးပြီလဲနားထောင်ပြီးပြီလားနားထောင်ပြီးပြီလားယေရှုကကျွန်တော်ရဲ့နားမထောင်ခြင်းစာသူနားထောင်ပြီးသွားပြီသူကနားထောင်ပြီးသွားပြီဟုတ်လားမဟုတ်လားဒါဆိုထပ်မေးမယ်ကျွန်တော်နားမထောင်တဲ့အခါကိုယေရှုကနားထောင်လိုက်ပြီဆိုတော့ကျွန်တော်နားထောင်เสียလို့ဒီလားဟမ်ကျွန်တော်နားထောင်နိုင်လားဟမ်နားထောင်နိုင်နားမထောင်နိုင်တဲ့အခါကိုဘသူကပေးလဲဘာနဲ့ပေးလဲနားထောင်ခြင်းနဲ့ပေးလိုက်ပြီပေးလိုက်ဒါဆိုကျွန်တော်နားထောင်เสียလို့ဒီလားအဲ့ကွက်လက်ဟာကွက်လက်ဒီဖြည့်မယ်နော်ခဏနေဟုတ်ပြီလားကဲယောမ8:29ယောမ8:29ဘုရားသခင်ကတဲ့အများသောသားတွေထဲမှာသူပါသူရှင်းမစွာကဘယ်သူဟာယေရှုကိုယုံမလဲဆိုတာကိုသူသိတယ်တဲ့ဒါကြောင့်ရှင်းမစွာကလေးကမလုပ်ထားလဲမလုပ်ထားလဲရွေးကောက်ခွင့်ခန့်ထားတယ်ဟုတ်ပြီလားရှင်းမစွာကလေးကဖယားဟာဘယ်သူတွေယေရှုကိုယုံမယ်မယုံဘူးဆိုတာကိုကြိုသိတယ်တဲ့သိတဲ့အတွက်ကြောင့်သူ့အတူမလုပ်ပြီးသားလဲရွေးချယ်ခွင့်ခတ်ပြီးသားကျက်စာပြောလားပြောလားအခုဒီယောမ8:29မှာပြောလားဖယားကတဲ့ဘယ်သူတွေယုံမယ်မယုံဘူးဆိုတာကိုသိလားသိလားဒါကြောင့်ဖယားသခင်ကိုယ်တိုင်မလုပ်ပြီးပြီလဲဖယားကရွေးချယ်ထားပြီသားခွဲခန့်ထားပြီသားဖယားကဘယ်သူဟာယုံမယ်ဘယ်သူဟာမယုံဘူးအလုံးဖယားသိပြီသားသိပြီသားသိပြီသားဇန်တော်က62ခုနှစ်မှာတောင်ကြီးသွားရင်လည်းယေရှုကိုယုံလာလိမ့်မယ်ဖယားသိပြီသားဘယ်သူကတော့မလေးရှားမှာထောင်ထဲမှာယုံမယ်သိပြီသားဘယ်သူကတော့နယူးဇီလန်ရောက်မှပြဿနာပြမသွားယုံမယ်သိပြီသားဖျားကုန်တိတယ်ခွင့်လွတ်တော့တိုက်ဆိုင်ရင်ဖျားကုန်တိတယ်ဘသူကဘယ်မှာပြောင်းလဲမယ်ဘယ်မှာပြောင်းလဲဖျားပြီပြီသားကျန်းစာကပြောတယ်ဒါဆိုကျွန်တော်မေးမယ်ကျွန်တော်တို့အေးဥငေးလေးလိုက်လုပ်เสียလို့သေးလားယောဘသူဘယ်တော့ပြောင်းလဲမယ်ဘယ်မှာပြောင်းလဲမယ်ဖျားတိလားဖျားတိလားတိတယ်ဖျားသိပြီသားဒါဆိုကျွန်တော်အေးဝဒီလုံးဆရာလို့သိလားလုံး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 လားဆိုလိုတယ်လုံးလားဆိုလိုတယ်လုံးလားလိုတာတော့ပြောနေတယ်လုံးလားကြည့်နော်နောက်တစ်ခုကြည့်တိယောတိခနိတိယောတိခနိပြီလားနိုင်ရှိတော့ဘုရားကဲတို့လင်း၌ကျင်လည်လင်းချီးချင်းမိသားရဖွဲ့ခြင်းချီးကြသည်ဖြစ်၍ဘုရားသခင်သားတော်ယေရှုခရစ်၏သွေးတော်သည်ငါတို့ပြည့်စုံသမျှကိုစေကြောတော်မူ၏ဘုရားသခင်သားတော်ယေရှုရဲ့အသွေးကတဲ့ငါတို့ပြည့်စုံသမျှကိုစေကြောပြီးပြီတဲ့အသွေးတော်ကစေပြီးပြီလားအားလုံးစေပြီးပြီလား
ထေလေငါတို့ပြအကုတ်ဆေးပြီးပြီလားကောင်းပြီလားပြောပြောအပြင်းဆေးကြပြီးပြီဒါဆိုထပ်မေးပြီထပ်ပြီးတော့အပြစ်ကိုဆေးစရာလိုသေးလားဟမ်အပြစ်အားလုံးသွင်းနေစေးပြီလားစေးပြီလားကြံသေးလားထပ်ပြီးဆေးစရာကြံသေးလားဟမ်ကြံမကြံရှင်းရှင်းပြောတော့ကြံလားမကြံလားရှင်းရှင်းပြောမကြံလည်းမကြံဘူးကြံရင်လည်းကြံတယ်ကချင်လိုဟိတမျိုးရှိစီလုံးဝမပါတဲ့ဟင်အဲ့ဒါကိုဘာခေါ်လဲဆိုစီပါတဲ့စီပါဆိုတဲ့အတိအစီမပါတဲ့ရကချင်းလို့ခေါ်တာစီပါတဲ့ခရကျန်လားမကျန်လားမကျန်ဆိုကနေ့ကျန်တာဖြစ်နေဦးမယ်တိုင်းရင်သားခတ်တယ်နော်ကျွန်တော်ချင်းတောင်ရောက်တော့ဖနက်တရံတော့ဝယ်ဖနက်တရံဝယ်တော့ तू ကကျွန်တော်ခြေထောက်ကကြီးတယ်ကျွန်တော်ခြေထောက်ကကြီးတော့သူဖနှက်ပြီးတော့ဖနှက်ဆွတ်တော့မတော်ဘူးမတော်တော့အဲ့ဒီဈေးရောက်နေကောင်လေးရချင်းလေးရသူကအထက်ကဈေးရောက်နေသူ့အမေကိုလှမ်းတော့ဒီဖနှက်နည်းနည်းပိန်နေဝါတာတစ်ခုပေးလိုက်တယ်ဒါသူမြဟာရပြီရပြီတဲ့ရော့ရော့တပါနဲ့တော့ဝါတယ်စစ်ကြည့်လိုက်တော့အတော်ဖြစ်သွားဆရာတိုင်းရင်သားမခတ်ပါဘူးသူတို့ပြောတဲ့စကားပိုတိကြကိုတိကြတယ်နော်စကြံလားမကြံလားတိတိကြပြောအသွင်းနဲ့စေးပြီးပြီလားထပ်ပြီးစေးစရာလိုသေးလားဟမ်မလိုတော့လားလိုတယ်ကဲနော်တဏ္ဍာမအားအရေးကြီးတယ်ကျန်းစာကိုပိုက်ချပြီးနားလည်ဖို့အခုဘာဖြစ်နေလဲဆိုတော့လူကငကိုကလေးကပုပ်ပုပ်ဆဆအသက်ရှင်တာဝါသနာပါတဲ့မျိုးလူကလေငကိုကလေးကပုပ်ပုပ်ဆဆပဲအသက်ရှင်နေတာမဟုတ်လားလူတိုင်းလူတိုင်းလေအိမ်တော်ကြတဲ့လူကလည်းမကြသလိုလိုကလေးရှိတဲ့လူကလည်းဘယ်သူတူမလေးကိုထိသလိုလိုမသိရင်ပဲဟလားခွလို့တော့တက်ဆိုင်ပြောမှအိမ်တော်ရှိတယ်လို့မိတ်ဆက်လိုက်ရင်ပဲသိပ်မကျေနပ်သလိုလိုသိပ်ပေါ်ပေါ်ဆဆတက်ရှိကျင်တာအဲ့တော့ကြည်ဒါကကျန်းစာဒါကျန်းစာဖျားသခင်ဟာနာဝိညာဉ်ဖြစ်เยรูซาเล็มแลมาตั้วเนี่ยตองบ่อแลมาตั้วเสียหมดชื่อได้เนี่ยมาโกเปิ้ลโหลมันล้ำมันล่ะมันบ่ได้มันบ่ได้ดาดาจั้นสกาบาสกาแลดิเบตองมายีได้อารมณ์บาสกาแลจั้นสกาจั้นสกาหมั่นเนี่ยหมั่นเนี่ยชื่อได้เนี่ยมาโกเปิ้ลโหลยะบีสร้าหมั่นเนี่ยသားကြောင့်မို့လို့ဖျားကြောင့်သွားเสียဖျားကြောင့်သွားเสียမလိုဘူးလို့ပြောရင်မှန်လားမလားဓမ္မသွားရောဓမ္မသွားရောဖျားကနေရာတကာမှာရှိတယ်မှန်တယ်ရှိတဲ့နေရာမှာဖျားကိုယ်ကွယ်လို့ရတယ်မှန်တယ်ဒါကြောင့်ဖះကြောင့်သွားเสียမလို့တော့ဘူးဆိုရင်ဘာဖြစ်လဲမှားတော့အဲ့ဒီမှားတာကိုခင်ဗျားဘာနဲ့ပြန်ပြောမလဲမှားတယ်ဟမ်အေးဘာနဲ့ပဲကျန်းနေပြောခုနပဲပြောမလို့တဲ့ဒါနဲ့ကျွန်တော်ပြောလိုက်ငါထင်သားပဲလာဟုတ်ပြီ
अरे गांठें दावे से रे बीमा दिया उसी पर हम आशियों में पे होती है उजाल जाऊँगा अल्लाह तो आप याला मैं माटी ने यों मा या लोग म्यारा मोरे ना ठिंडा बे ने लोग म्यारा मो मा उल्लंबी बे ने ना ना उन्हें याला रे यों मा दिने ले बाल्लो मार्शी बुरे ना ठिंडा बे ने दिने अल्लाह मिशी बाबूसो पर अब यो यो ले तो आशियों में पे ना ठिंडा बे ने बेचा परम सुंगावे शौले तू अंगठी दावे ने नाइ गोरा तेया जाती हो जा यों आ पियाना रो मई मारे लाटे का मी रे पियान दोरे ना मन का जी दोआ करे आई मी ओ टू रे खों नि रा रे पियान जे नि रा अंगठी दावे पियो जा यई ठिंगियो मी सोरा पियान मला है मई मा बाबे नि गाओ यई मे सोरा अंगठी दावे भैया जान तो आसिया लोडे सुरा पियो सुरा हाँ बिना पाले बतियों के खुना रहो टूए तो लूलू बे अगर दिया लाम पियो लाए गाँठी दावे सुरे महिमा मियो पियो में सत्ती नी जा चंस आने पियो ना यार ना हेवियर कहाँ जी तसे हेवियर तसे हो चीन अपाइंगे नसेने गा नसंग आओ पे हिब्बे तो से नसंग आ शाम लोए जाने अच्छी चीज़ लोग उठाए डोंडों से जानो काला चाहिए यालू नींदी उठाओ तो भी तायुए चूसा जा लुड़िया ठोंसा शिया टाइम है रे अच्छी चीज़ सीवे आओ में शाम ने रे टियाओ ने टियाओ नूसो जा बारे काला चाहिए यालू नींदी के काला संदेह डो में यीशु ने रजवा लागो छै नी ने भी राजा हम लोग बालो हम ने तायु जोसा तासो लुरी त्याओ ने त्याओ सुवेरा सुवेरे लोग को लोवा मला लोवा मला तेजा नारो सुवेरे लोग लोवा मला सुवेरे युए जे हा थौसन या बादा या योया या लुम्यो या गाय या ला टाइटो नो सो बोला येम्या बियो टाइटो नो सो बो सुदा बे पिया त्याग ने त्याग वालों को ले टाइटन नो सबो नारुआ लुमियो टुलो सूरे गाइ टुलो सूरे डी ट्वेला टाइटन नो सबो ला दासो त्याग ने त्याग सू बिरो मा टाइटन नो सबो सो बमावे सूरो याम लु अम्याई पुरायो मा सूरो मा म्यार लु अम्याई लाबो बा सूरो मा म्यार आ दलाओ म्याई अरो अम्याई सू में निया बमाले पिया जाओ वालों को सूरे ये मैं भी बोला है, टाइटन नो सोबो, हम लोग में होना, दासो भैया जो मैं तो आया हमला, हमला, मैं यावू, दासो भैया जो टेम ला, टेम है, तब उन लोगों लोगों ने सुना जैसा ने भी होना यार, है ना, क्या कुछ ही, मातेंगा, लेसेंगा, भैया का काम काम में काम काम मजा ला मासा ला मासा हिया मासा तुम्हें आ काऊं लो मो भू काऊं ने लूँ हो मासा हिया ढांचा हूँ लो काऊं से आ लो ला ठेले काऊं से आ लो ला लो रे दमे तू आ होरे लो काऊं से आ मलो रो हूँ बालो ले सो काऊं पिया का मासा रे लो होला यो जी ती ओ आराम यारी बमापी मलेशिया है सिंगापुर मलेशिया है मलेशिया मलेशिया है अमेरिका मलेशिया है ये और आला है ना जाऊँ तो यहाँ मचार डेमेट मलेशिया है कौन से हम लोग आओ रे बनो ले सोलोशी कौन प्यामा साबी रे अरे कौन से यार लोगों लोग रे सुरे अच्छा पाला जैसा तू प्यार नहीं हम ठग प्यार नहीं तू अब क्या रहा मैंने ली कौन कौन भैया मजा रे माना मैंने ली था भैया तो कौन सी हम लोग बोलो क्यों रो कौन सी हम लोग ने सुना उपया बोलो उपया तमाडो तो नसेचा तमाडो तो नसेचा
ဖတ်ကြည့်အောင်ကဲကျွန်တော်ဖတ်မယ်ခင်ဗျားတို့မောပြီတင်တို့တွင်မိမိဒုစရိုက်တို့ကိုကြည်ရှောင်ပယ်ရှားတော်သူရှိသမျှတို့အားကောင်းကြီးမင်္ဂလာကိုပေးစေခြင်းကဖယားသခင်သည်မိမိတားတော်ယေရှုကိုထမ်းမြောက်စေတော်မူပြီးလျှင်တင်တို့ရှိရာတို့ရှေးဥစွာစေလွတ်တော်မူသည်ဟုလူအများတို့အားပေတရုဟောပြော၏ကျွန်တော်တို့မှာတဲ့ဒူးစရိုက်ကိုရှောင်မယ်ဆိုရင်ဖခင်ကဘာပေးတာခံစားရမလဲပြန်ပြောကောင်းကြီးမင်္ဂလာဟုတ်လားတင်တို့တွင်မိမိဒူးစရိုက်တို့ကိုကြင်ရှောင်ပယ်ရှားတော်သူရှိသမျှတို့အားကောင်းကြီးမင်္ဂလာကိုပေးစေခြင်းကဘာပေးမလဲကောင်းကြီးမင်္ဂလာပေးဖို့တားတော့ယေရှုကိုထမ်းမြောက်စေပြီးသိရှိရသူစေလွတ်တယ်တဲ့ဒါတို့ကကောင်းဖို့လိုလားလိုလားလိုလားမလိုဘူးလားလိုတယ်ဟုတ်လားဆိုတော့အတ္တတမှာကောင်းကောင်းမကောင်းကောင်းမဆာလားမဆာလားမဆာတယ်မှန်တယ်ဒါကြောင့်ကောင်းစရာမလိုဘူးလို့မပြောနဲ့ကောင်းဖို့လိုတယ်ကောင်းတာကကောင်းကြီးမင်္ဂလာကောင်းကောင်းမကောင်းကောင်းမဆာတာကစုမင်္ဂလာစုရတာပြောတာမဟုတ်ဘူးအဲ့ဒါကဖယားသခင်ကဘသူ့ကိုမှမခွဲကြပဲအားလုံးကိုပေးတဲ့မင်္ဂလာဒါကတော့ကောင်းကြီးမင်္ဂလာဒူးစရိုက်ကိုရှောင်မရဒါကြောင့်ကောင်းဖို့လိုလားလိုလားဒီလိုခွဲခြားတဲ့ကျမ်းစာနဲ့ခွဲခြားပြီးနားလည်ဖို့လိုတယ်ဟေရှာ 53:6 အပြည့်အလုံးယေရှုဆက်ပြီးပြီလားဆက်ပြီးပြီလားဆက်ပြီးသွားပြီအားလုံးယေရှုယူသွားပြီဒါဆိုငါတို့မှာအပြည့်ရှိသေးလားရှိသေးလားဟမ်အပြည့်အားလုံးယေရှုယူသွားပြီဆိုတော့အပြည့်တောင်းမှန်စရာလိုသေးလားဟမ်အားလုံးယေရှုယူသွားပြီအပြည့်တောင်းမှန်စရာမလိုလို့ဟောပလိုက်အဲ့တောင်းမှန်စရာလိုတယ်လို့ပြောတဲ့ကြပိုက်ပမာဟမ်ပမာလဲတမသစ်မှာကျန်းစာထဲမှာလို့ပြောလိုက်ပါလားဦးသေးချောင်တီယော့တီကိုကိုအပြစ်တို့ကိုဖော်ပြတောင်းမှန်လင်ငါတို့အပြစ်များကိုလွတ်၍ဒုစရိုက်ရှိသမျှနဲ့ကိစ္စစေခြင်းကဘုရားသခင်သည်တစ္ဆာတရားနှင့်၎င်းဖြောင့်မတ်ခြင်းတရားနှင့်၎င်းပြည့်စုံတော်မူ၏ဒီဒါဆိုလို့ရှိရင်အပြစ်အလုံးယေရှုယူသွားပြီမှန်တယ်ဒါပေမဲ့အပြစ်လုံးမိရင်တော့တောင်းမှန်ရမလားတောင်းမှန်ရမယ်ဒါကျမ်းစာပဲဟုတ်လားမဟုတ်လားဒါကြောင့်ဒါခွဲခြားတတ်ဖို့လိုတယ်ကဲအလုံးယေရှုနားထောင်သွားပြီလားကျွန်တော်ရဲ့နားမတောင်ခြင်းအားလုံးသူယူသွားပြီလေယေရှုယူသွားပြီလားယူသွားပြီဒါဆိုရင်ကျွန်တော်တို့နားထောင်ဖို့လိုသေးတာဟမ်ယေရှုကကျွန်တော်ရဲ့နားမတောင်ခြင်းကိုယူသွားပြီလားကျွန်တော်အစာယေရှုနားထောင်ပြီးပြီလားဒါဆိုကျွန်တော်နားထောင်ဖို့လိုသေးတာဖြစ်လေလိုတယ်လိုတာကိုတုတ်တန်တင်33 တောက်တက်33လိုက်စုငါစကားကိုနားထောင်တော်သူမူကလုံခြုံစွာနေ၍ဘေးကိုမကြောက်ပဲငြိမ်ဝတ်လိုက်ပြီငါစကားကိုနားထောင်တော်သူမူကလုံခြုံစွာနေ၍ဘေးကိုမကြောက်ပဲငြိမ်ဝတ်လိုက်ဒါဆိုနားထောင်ဖို့လိုလားမလိုဘူးလားလိုတယ်နားထောင်ဖို့လိုတယ်ဆိုတာစိတ်ရထားတယ်ကျမ်းစာကကြည့်နားထောင်စရာမလိုလို့ပြောလားနားထောင်မှမပြောလားအပြစ်တောင်းမှန်စရာမလိုဘူးလို့ပြောလားအပြစ်ကိုဖော်ပြတောင်းမှန်ရမယ်ပြောလားကောင်းစရာမလိုဘူးလို့ပြောလားဒူးစရိုက်ကိုရှောင်ရမယ်လို့ပြောလားဖယားကြောင့်သွားစရာမလိုဘူးလို့ပြောလားဝိပုကိုကိုယ်တဲ့နေရာသွားရမယ်ပြောလားပြောလားပြောဦးလားပြောတယ်နော်ဒါပိုက်ချပြီးနားလည်ဖို့လိုတယ်
အဲ့ဒါကိုနားလဲစေခြင်းနဲ့ကဲယောမရှိ29ဖယားကဘသူပြောင်းလဲမယ်မပြောင်းလဲအားလုံးသူသိပြီသားဒါကြောင့်သူကရှေးမစွာကရွေးချယ်ထားပြီသားဒါကြောင့်မို့လို့ငါအေယုန်ကြီးလုံးနေတဲ့အပိုးပဲဘာမှမထူဒါကြောင့်မလို့အေယုန်ကြီးလုံးဆရာမလို့မှန်လားမှန်ပါပဲမှားတာပေါ့လောက်ရမှာပေါ့ဟုတ်လားမဟုတ်လားဖယားရှင်းမစွာခွဲထားပြီးသားဟုတ်တယ်လေဒါကြောင့်အေယုန်ကြီးလုံးဆရာမလို့ဆိုတော့မှားသွားရောဘာလို့လဲဆိုတော့ငကိုကလေးကအေယုန်ကြီးလုံးတယ်ဆိုတာလွယ်လားကဲပြောပြောပြောကဲတရားလူတွေမေးမယ်အေယုန်ကလေးလုံးတယ်ဆိုတာလွယ်လားမလွယ်ဘူးဘယ်လွယ်မလဲသွားဟောကြည့်လေလုံးလုံးခရစ်တော်မသိတဲ့လူကိုခရစ်တော်ကြောင့်သွားဟောကြည့်လေဟောဘူးဟင်ဘွားဘလို့တောက်ပြန်မလဲဆိုတာသိသွားမယ်မလွယ်ဘူးခရစ်ယာန်ချစ်ချစ်တော့ဟောဖို့မလွယ်ဘူးတခြားဘာသာတော့ပြောမနေနဲ့မလွယ်ဘူးကဲနေ ông ငါခရစ်တော်ကြောင့်ပြောပြမယ်နော်ငါ့ကိုမိနစ်20အချိန်ပေးအဲ့လိုစပြောရင်ရမလားဘယ်ရမလဲ तू ကစကားပြောရင်ပြောရင်ပြောရင်နဲ့အသာလေး तू အငိုက်မှာခရစ်တော်ကြောင့်ဖတ်ပြောရတယ်အငိုက်ဆိုလို့အိမ်ငိုက်တာကိုပြောတာမဟုတ်ဘူးပြောရင်ပြောရင်နဲ့ယေရှုကြောင့်ရောက်ခေါ်သွားမှာဟုတ်လားအဲ့ဒါလွယ်လားလွယ်လားမလွယ်ဘူးတော့ပြောကြည့်ဒီနေ့ကနေစပြီးပြောကြည့်ငါခရစ်တော်ကြောင့်ပြောမယ်ဒီတယောက်ကိုပြောကြည့်လွယ်မလွယ်သိလိမ့်မယ်ဟုတ်တယ်မဟုတ်လားကျွန်တော်အဲကြောင့်တခြားဟာလုပ်မယ်ကျွန်တော်အေယုန်ဂေလိတရားဟောဆရာကျွန်တော်မလုပ်အဲ့ဒီအေယုန်ဂေလိဟောတာတို့တရားဟောတာအယံခတ်ကျွန်တော်မလုပ်ချင်ဘူးဒါကြောင့်သူများပြောတယ်ပြောင်းလဲကြတာအမှုတော်ဆောင်လာတယ်မဆောင်ဘူးလို့ဒီလောက်ခတ်တာလို့ဆောင်လူတယောက်ကိုနားလည်အောင်ရှင်းပြရတာကိုယ်စကားကိုအိမ်သားတော့နားတောင်တာမဟုတ်ဘူးဘယ်သူသွားဟောမလဲမလွယ်ဘူးအဲ့ဒါကြောင့်မလွယ်တဲ့ဂျာတွေကခရစ်တော်ယုံတော့အရာမောက်ချလိုက်ကောအရာမောက်ထုတ်လိုက်တော့မှဆရာတွေစီမှာပဲသွားကတ်နေရတာကတ်နေတော့ဆရာတွေကလည်းအဲ့ဒါအေယုန်ဂေလိခေါ်တော့မင်းဟောလိုက်မဟောကျင်ပါဘူးဆိုကမှအတင်းဟောခိုင်းဘယ်ကစဟောရမှမသိဘူးအဲ့ဒါနဲ့ဆရာစိုက်ကားစီရောစီတော့မင်းရှေ့မှာထိုင်နေအဲ့ဒါထိုင်သူကအနောက်မှာထိုင်အဲ့ဆိုင်ကားဆရာကိုအေယုန်ဂေလိဟောတော့ဟုတ်ကဲ့ဘုရားစဟောမှာမသိဘူးဆိုင်ကားစီးသွားရင်7မိနစ်လောက်ကြာတော့ကိုကလည်းဘာမှမဟောတော့အနောက်ကထီးနဲ့ထိုးတာမဟောသေးဘူးလားအဲ့ဒါနဲ့ဆိုင်ကားဆရာနဲ့စကားစပြောရတယ်ဟာဆိုင်ကားဆရာခမရတမဆိုင်ကားနေတာဘလောက်ကြာပြီဟာကြာပြီကြာလာပြီဟုတ်ကျွန်တော်သွားမယ့်ရွာဝေးလာဟာဝေးတယ်ဘုရားနေစာမလဲသူယေရှုကြောက်အဲ့လိုပြောရင်ပြောနေလမ်းလဲကျမ်းနေတော့ဟာကျမ်းနေမလို့နဲ့ဒီတလားမဲရှိတာလေဒီလမ်းမဲရှိတာအခြားလမ်းမရှိဘူးကျမ်းလဲချောလဲဒီတလားမဲဟာတော်ပဲဒီတလားမဲဆိုနေသဘောကျသွားပြီကျွန်တော်လဲအေးဒီတလားမဲရှိတယ်ဆိုကျွန်တော်တို့ကရွေးစရာမရှိဘူးဒီလိုပဲတမလုံးကတွတ်သွားမယ်ဆိုရင်ခင်ဗျလမ်းအများကြီးမရှိဘူးကျွန်တော်ပြောရမယ်ယေရှုကတလမ်းပဲရှိကောက်ကင်သွားတဲ့လမ်းပါလဲတလမ်းပဲရှိတယ်ဟောတော့မလို့အတော်ပဲဖြစ်သွားတာအေးဒီလိုပဲလမ်းများယူရှိတလမ်းပဲရှိတယ်ဆိုရင်ခမ ्या ကိုကျွန်တော်မေးမယ်အဲ့လိုလဲပြောလိုက်ကောဒါမဲ့ဒီလိုရှိတယ်လေဒါမိုးတွင်မို့လို့လွှဲဆိုတော့ကတလမ်းရှိတယ်အဲ့ဒါနဲ့မရတော့ဘူးဘာလို့လဲဆိုသူကနှွေးဆိုဟိုမှာနှလားကြံသေးတယ်မိုးတွင်းဆိုဟိုဘက်လမ်းမကောင်းဘူးအာဒုက္ခအဲ့ဒါနဲ့ကျွန်တော်ဟောလို့ရသေးလားမရတော့ပြန်ဒုက္ခပဲအဲ့ဒါခဏလေးပြန်နားနားပြီးတော့အနောက်ကထိုင်နေကျွန်တော်စက်စသင်ပေးတဲ့ဆရာထီးနဲ့ထိုးပြီဟောလေဘာလို့နေလဲဗောပြန်ထိုးပြန်ပြီထီးနဲ့အဲ့ဒါနဲ့တခါသူနဲ့ပြန်စကားပြောခမရစိုက်ကနေနာကိုပိုင်လာသူများစိုက်ကားကိုငှားပြီးနေပြီးတော့အုံနာချင်းပေးတာ။ဟောဘယ်ပိုင်မလဲတဲ့စိုက်ကားဒီလောက်ဈေးကြီးတာငှားထားတာ။သူများစိုက်ကားငှားပြီးနေလာ။အုံနာချင်းပေးဖို့ခမတရက်တရက်လောက်လာ။ဟိုးတခါတလေဈေးဥတော့မပေါက်ဘူး။ဟာတော်ပဲ။ဈေးဥမပေါက်ဘူးဆိုတော့စာဝင်နေရေး။ဟောဘယ်လွယ်ပါမလဲတဲ့။ဒ
ဒါကြောင့်အကျွေးတွေကြီးပဲတဲ့ဟာကြိုက်တယ်အဲ့ဒီစကားကိုအဲ့တော့အတော်ပဲခမရလူနိုင်လားကျွန်တော်မေးတော့မလူနိုင်မလူနိုင်ပဲသူကငရဲဒါဆိုယေရှုကိုခင်ဗျငရဲကြပါဆိုယေရှုကလာခဲ့တယ်တွဲလိုက်တော့မှာကျွန်တော်အတော်ပဲသူစင်းရဲတာကျွန်တော်အိမ်ကြီးဟောလို့ရသွားတယ်အဲ့ဒါနဲ့ခမရဒါဆိုရင်ခလေးတွေအတွက်လည်းမလအကျွေးတွေနဲ့စီးပွားရေးနဲ့အစီအမပြေဆိုရင် ခင်ဗျနောင်တမလုံးအတွက်မလူပြင်းတော့အခုဒုက္ခပဲဟာလူမဲ့အကြောင်းတော့မပြောနဲ့တမုတ်တရားဝမ်းတထွာအတွက်တောင်မှပြည့်အောင်မဖြစ်နိုင်ဘူးနောက်ဘဝအတွက်စဉ်းစားဖို့အချိန်ရှိဘူးအေးမစဉ်းစားရင်လည်းခင်ဗျနောင်ဘဝရောက်လာမှာပဲဟုတ်တယ်ဟုတ်တယ်ဒါဆိုခင်ဗျပြန်သွားမလဲဗမာစကားရှိတယ်ဒီနေ့ဖဏမပါရင် နွေခါမတိမယ်တိလနဲ့ဒါနမပါရင်တေခါမတိမယ်ဆိုခင်ဗျဘယ်လိုလုပ်လဲငရဲပေါ့ဗျာငရဲသွားတယ်စိတ်ချမှုသူရသွားတယ်ကဲတင်းကြီးမလာသေးဘူးအရေးကြီးတာငရဲကိုစိတ်ချဖို့လို့သေးတယ်ကဲဒါဆိုခင်ဗျတို့တရားရောက်ကဲတယ်ဆိုရင်ခင်ဗျမရနိုင်ဘူးလားဘယ်သူကဲမတော်ဘူးဗျာကဲတယ်လို့ရှိတယ် အဲ့ဒါယေရှုပဲကျုပ်လည်းဗုဒ္ဓဘာသာခမည်းလို့ပဲကိုတလောအမဒီယေရှုကြောင့်တိခဲ့တာကဲဆိုပါဦးတော်ပဲအဲ့ဒီကနေကဲတကြီးဟောလိုက်တာအနောက်ကထီးနဲ့ထိုးတာတတ်တာသွားလွယ်လားလွယ်လားလွယ်ဘူးကဟောကြည့်တယ်လွယ်ဘူးမောရှိဆိုတာရှိတယ်ဆိုသူကပဲကြိုက်မလဲဘာမောရှိလို့ရှိလားမပြောနဲ့ သူမကြိုက်ဘူးဘာသူဒါစိတ်လဲဝင်စားဘူးဟုတ်လားမဟုတ်လားအေးသူလက်ခံတဲ့ဟာနဲ့ကျွန်တော်တစ်ပြေးပြေးပြောသွားပါလေအေးဦးမင်းလေးအဲ့တော့အခုဒီမှာအေးဦးမင်းလေးလောက်ဆရာမလို့ဆိုတော့ခရရနေကြိုက်လားကြိုက်ပါခင်ဗျာကဲခုခင်ဗျာဒီနောက်နှစ်ရက်ရှိဦးမယ်ကျွန်တော်ခင်ဗျာအခုခေါ်သွားမယ်အေးဦးမင်းလေးလို့ခေါ် ကျွန်တော်တယောက်ကိုစပြီးတော့တတ်တေခါမယ်နောက်တယောက်ကခမရတတ်တေခါဘလို့လဲဒီမှာတော့စိုက်ကားသမားတော့မရှိဘူးရမလားဖြစ်မလားလွယ်တယ်မထင်တဲ့ရန်ကုန်မှာအေးဦးကလေးဟောနီတင်တန်းပေးတဲ့ဆရာစီမှာတင်တန်းသွားတတ်ကြကိုဆရာကဘလို့တင်ပေးလိုက်လဲဆိုပုံလေးတစ်ပုံနဲ့စာရွက်ကလေးထောက်ပြီးတော့ မေးတယ်ယေရှုကိုသိလားအရင်အဲ့လိုမေးဟိုကမသိဘူးသိချင်လားပြောပြမယ်အဲ့လိုသွားသွားမေးသိလားဆိုမသိဘူးပဲပြောမှာပဲလေဗုဒ္ဓဘာသာအဲ့ကျသိချင်လားအဲ့လိုတင်ထားတာဒါနဲ့ပဲကျွန်တော်တန်ငယ်ကြီးတယောက်ကလာရှုကသူကအဲ့တင်တဲ့ဆင်းလာရောသူသွားမေးတယ်ရန်ကုန်ကကုန်စည်တဲမှာကောင်းရဆိုင်အဲ့နားလေးမှာထားပြီးသွားမေး ရှိရှုတိလာတိရဲတဲ့လမ်း30မှာဖနက်ရောက်နေတယ်အဲ့ဒါနဲ့သူမဟုတ်တဲ့တော့သူတင်ထားတာကဘာလဲမသိဘူးဒါဆိုရင်တင်းကျင်လာပြောပြမယ်အဲ့လိုလေဟိုကတိရဲတဲ့လမ်း30မှာဖနက်ရောက်နေတယ်ကာရောမဟုတ်တဲ့တော့ခတ်တယ်နော်အေးဦးမေလီယာဟုတ်လားမဟုတ်လားအေး နောက်လူငယ်လေးတယောက်ကြတော့မြေဝကျိုးပေါ်မှာသွားပြီးတော့ဖွားကြီးတယောက်ထိုင်နေတာအဖွားကြီးကိုသွားပြီးတော့သူကလူကြီးတခြားလူတွေလည်းမဟောရဲဘူးလေလူငယ်တွေဆိုရပြစ်မှာဆိုလို့ဘာယေရှုလည်းမင်းဘာညာငါတို့လည်းပုပ္ပတာနဲ့ကိုရှိတယ်ခဏတည်းကြားလာတယ်နဲ့သူကအဖွားကြီးကိုသွားဟောတယ်အသက်ကကြီးပြီဖွားကြီးဗုဒ္ဓဘာသာသွားပြောတယ်အဖွားအဖွားကိုယေရှုကချစ်တယ် အဖွားရအသက်ကြီးပြီတဲ့ရှက်စရာတွေလာမပြောနဲ့သူပါပြောရမှမသိယေရှုဆိုတာဖျားလီအဖွားကြီးကလူငယ်တယောက်ထင်တာဗောယေရှုဆိုတဲ့လူတယောက်သူ့ချစ်တဲ့ထင်သွားတာတက်ကြီးပြီတဲ့ရှက်စရာတွေမပြောနဲ့ခမရကိုယ်တိုင်လှုပ်ကြည့်သိသွားမယ်လွယ်လားခက်လားဆိုတာဟုတ်လားမဟုတ်လား တရားဟောတာတော့မှလွယ်လားခက်လားခမည်းတက်လာကြည့်
आलो चिलाए लुआ नठन नठब जिन अल्लाह ठाई ना वेबना तय लोए रे सियागुआ ऐने अमा पक्चु ये बिलो असुंदर सु अब पियो वेग ना उम पीना तलाजी तेरा हो सियारो अगर ने वेबना लोए ला लोए रे अपनी ऐने अमाले होटनिया सियापिरा ने ठेरा क्वाटी तेजोडे चनो अमले अचान्या लापे दे सियारे सियाई होरे चे माले होट खाऊगा नॉवे मा होट आरे वेबसाइट या हाउ न्यापी ठेला सिया देखो तुरु आप क्या बियाते पे ने दे वाले दिया ने सलाई ना अरे ने चाइटो याऊ नो अलुवे अतिन्दारी याले नो तियादा महोरा गाँव से तेज्या पीटन तिया हो वो ठाई ने तिया का पीला तो चिंसु ने रची मा सिया तीन दिन वाली कैटी जी नाम ले दिन तिला रा हॉबी ओके खाना ने नाउ तिया पीला तू तो आठाई ना सिया तीन दिन वाली उड़ी आ रही सेपोटो मटेबू सिया पियो पियो ओके नाउ खाना ने नाउ तू तो आठ नाउ तिया ला दिया सिया Tiada dua dunia ni pasang muito cisa le saya. Kini yang kau muito macam apa? Kau muito cisa usus ini. Saya ni ni piopi. Okay. Kau ni yang lau lap yor. Jenol le apa yau do alu piolai. Jenol holo kuna do alu hua hobe dia hobe lo lap yor jare lo. Dame jenol le me do abi lo. अरे महोपे नहीं ने तू खुल बाल प्याद के फोबिया रावे प्योर में तो कह रहे हो प्योर लाइ आई कह रहे हैं ना उठे यहाँ हो रहा मैं तो बदुमा बुला को रही था महोटे डानो हमारे गांव से ना तैशिया बेटर मनोए बू माची एवं के लिए लोग से हम लोग रावू प्याद के यहाँ तो तू ये चेपी ना अरे वाला ने शिद्या Yuasa bida sura mala, jele? Jadi hos yang melora busra, mala mala, malu ayo, hobo lola, lola, lora jauh dijab yo, ha? Hobo logo lora sura mapa le, ha? Maku secha. Shimaku kanji sacha. Apa yang senga? Maku sacha senga. Babi oleh suruh. Weniya tatwa apaun doa ngai eonggeli tiago hoja lo. Eonggeli hoa me weniya tatwa apaun. Alung hoa mla? Hoya mla? Alam hawa jasa babida. Dajam lu dah logo lewa. Kek cenderung jadi alam sebi bila. Tersisi alu di lah. Hah? Tersisi api jadi lah. Jauh lah. Jauh lah. Pilih. Jauh no. Tiada lah. Eh, dong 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 dong. Kerana ni ngadain dah belum ni. Kaya tu ini jenop ya lo sebi lah, sebi bila, tasir ya apa? Jangan lah, macam mana? Kebio, yang ni kebio, jangan lah. Kebio macam mana? Macam, ada kri ya ya macam. Macam mana tu? Cakap tu macam, ha? Cakap, cakap lagi macam, cakap lagi macam, cakap. Apa jodoh? Segala. Pemilau di pemilau. Cakap ni lah. Cakap ulah. Lama. Ha. Tasyu no. Jaza pamap jum. Epa ngan nasi puni kupal. Malam malatia,
အဖတ်929ပြည်လားကဲတွေ့ဖပါအောင်ယေကျေတိချေအေတွန်ချီမာသာရီဒွန်ဒီပြည်လားအေယေင်းချေခရစ်တော်ဒီဒီမီအာဆေတာတော့တော့ဘာလို့ဒီမာဆီချိုးချာဆေတေတာရှိနေတော့တော့ဘာလို့ပါရင်နဲ့ဆေးလေပြောနေပါရင်နဲ့ဆေးလေနောက်ကပတ်တော်ယေနီစေကျော်ခြင်းအပြင်တန်ရှင်းစင်ကြယ်ဇေမိအကြောင်းဟုတ်လားပါနဲ့ဆေးရမလဲနောက်ကပတ်တော်အသွေးတော်နဲ့ဆေးပြီးပြီလားဆေးပြီးပြီဖတ်စင်ကြလို့သေးလားလို့သေးလားလို့သေးလားပါနဲ့စီရနှုတ်ကပတ်တော်နဲ့ပါနဲ့လေနှုတ်ကပတ်တော်ရေနဲ့စေးပါအသွေးတော်နဲ့စေးပြီဒါကြောင့်ငရဲသွားစရာမလိုဘူးနေစဉ်အသက်တာတွေ့ကပါနဲ့စီရမလဲနှုတ်ကပတ်တော်ရေနဲ့စီရတရှိတရှိလို့ပါဟုတ်လားမဟုတ်လားဒါကြောင့်ဒီနေ့ကျွန်တော်တယောက်ချင်းစီတိုင်းသက်တာထဲမှာနားလဲရမယ်တစ်ဖက်မဆောင်နဲ့မတားဒါကကြံစကားပြန်ပြောပါလေပြန်ပြောကြံစကားဒီဟာကကြည့်ဖျားကြောင်းသွားစရာမလိုကောင်းစရာမလိုအပြစ်တောင်းပန်စရာမလိုဖျားကနားထောင်ပြီးပြီဒါကြောင့်ငါတို့နားထောင်စရာမလိုဘသူပြောင်းလဲမပြောင်းလဲအားလုံးဖျားသိပြီးသားရွေးပြီးသားဒါကြောင့်ငါတို့အယုံငယ်လေးလှုပ်စရာမလိုအသွေးနဲ့ဆေးကြောပြီးပြီဒါကြောင့်ငါတို့ဘာမှထပ်ဆေးစရာမလိုဒီမလိုမလိုမလိုတွေကနားထောင်ရမယ့်စကားလားနားထောင်ကောင်းတဲ့စကားလားနားထောင်လို့ကောင်းလားကောင်းလားမင်းကောင်းစရာမလိုတော့ဘူးဆိုတော့ဖះစကားလဲနားထောင်စရာမလိုတော့ဘူးဖះကြောက်သွားစရာငါတို့စုမတောင်းခင်ကဘာတွေလိုလဲအားလုံးဖះသခင်တီးပြီးသားမှန်လားမလားဒါကြောင့်လို့ငါတို့ဆူတောင်းစရာမလို့ဆိုတော့ကြိုက်လားကြိုက်လားကြည်မတားဒါကြောင့်မလို့ဒီဥစ္စာကိုဘာခေါ်လဲနားထောင်ကောင်းသောစကားဟုတ်လားနားထောင်ရမယ့်စကားမဟုတ်ပါလေနားထောင်ကောင်းသောစကားကဲဒီဘက်ကိုပြန်ပြောဖျားကြောင့်တက်ရမယ်ဒုစရိုက်ကိုရှောင်ရမယ်အပြစ်ကိုဝန်ချတောင်းပန်ရမယ်ဖျားစကားနားထောင်ရမယ်အေဝံဂေလိလောက်ရမယ်နှုတ်ကပတ်တော်ရေနဲ့ကိုယ့်ကိုယ်ကိုတတ်ရှင်းရလောက်ရမယ်အဲ့ဒါတွေကနားထောင်ကောင်းတာလားနားထောင်ရမယ်စကားလားနားထောင်ရမယ်စကားဒီဟာကနားထောင်ကောင်းတဲ့စကားဒါကြောင့်ကျမ်းစာမှာနှစ်ခုရှိမှတ်ထားကျမ်းစာကနားထောင်ရမယ်စကားဒါကနားထောင်ကောင်းတဲ့စကားနားထောင်ကောင်းတဲ့စကားဟာကျမ်းစာလားရှာရှည်တဲ့တရားဟောစရာလားပြန်ပြောအေးတရားဟောစရာထဲမှာရှာရှည်တဲ့တရားဟောစရာသိမြားလားကျမ်းစာမှာမပါဘဲနဲ့ထည့်ထည့်ပြောတာဟုတ်လားဟုတ်လားนิวซีแลนด์มาแล้วชื่อกาวชื่อไนเดอร์ฮอล่ะหน้าท้องกาวเนี่ยสกาမျိုးจีนเนาะอกูไม่ชื่อแล้วเอายောက်ล่ะมาเว้ยอะล่ะไอ้จ่ายฉาละปัดมะเลตวาสิเนี่ยเออจนบอกเมกอดสปีดยูสปีดกอดสต็อปยูสต็อปพยาပြောอีဖះပြောရင်ဖះရက်ရင်ဖះပြောလားလက်ထောက်တာကြည့်ဖះပြောလားပြောရင်ပြောရင်ဖះပြောလားဖះပြောလားမပြောရင်ရက်ပေါ့ဒါမဲ့လူတွေကဖះပြောတာပြောပြီးအရှိန်လွန်းနေ
ရှာရှည်တယ်ဘာလဲတရားဟောဆရာကြီးရှိလားရှိတယ်ရှိတယ်ဒါကြောင့်ဒီနေ့ဒီမှာနားလဲစေခြင်းနဲ့တတိထာယသဘောပေါက်လားဒါကအခုခေါင်းစစ်မှတ်တာမရေးပြီးတော့နားထောင်ကောင်းတဲ့စကားနဲ့နားထောင်ရမယ့်စကားနှစ်မျိုးရှိဖះပြောပြောဖះရက်ရက်ဖះရက်ပြီ तू อ่ะပြောလို့မပြီးအရှိန်လွန်ကုန်တာဟုတ်လားမဟုတ်လားအေးအဲ့တော့အရှိန်လွန်သွားတဲ့စကားကိုကျွန်တော်ရဲ့တငယ်ချင်းတယောက်နားထောင်ပြီးလို့ဒီနေ့အထိဘဝပြတ်သွားတဲ့လူတယောက်ရှိရှာရှည်တဲ့တရားဟောဆရာကြောင့်တွားပြီး तू နားထောင်လိုက်တာ तू အသက်တာတိတ်ကောင်းတာတိတ်ကောင်းတာ special ကောင်းတာ तू အသက်တာကျွန်တော်တော့ तू အေးပလီဟောခဲ့ဒါပေမဲ့အဲ့ဒီတရားဟောချက်တစ်ပုဒ်ကြောင့် तू ဘဝဒီနေ့ကောင်းကောက်ဆရာမရှိဘူးဘဝပြတ်သွားအခုတည်းအချိန်မကောင်းဒီလောက်အသက်တာကောင်းတဲ့ယုံကြည် तू ဘဝပြတ်သွားတာတရားဟောချက်တစ်ပုဒ်ထဲပဲတရားဟောချက်တပုတ်ထင်းနဲ့ဘဝပြတ်သွားတာ။ဘာကြောင့်လဲဆိုတော့နားထောင်ရမယ့်စကားနဲ့နားထောင်ပေါင်းတဲ့စကားမခွဲခြားတယ်လို့။အဲ့ဒါလေးကိုကျွန်တော်ပြောပြီးအဆုံးသတ်ပါအဲ့တရားဟောချက်နဲ့။ကဲဒီနေ့ဝင်ရတဲ့ကောင်းစီကဘာလဲ?နားထောင်ကောင်းတဲ့စကားနဲ့နားထောင်ကောင်းတဲ့စကားဆိုတာကျမ်းစာလားရှာရှည်တာလား?အဲ့ရှာရှည်တာတွေကတော်တော်နားထောင်လို့ကောင်းတယ်။ဒါပေမဲ့နားထောင်ရမယ့်စကားမဟုတ်ဘူး तू ကရှောက်ပြီးတော့ရှာရှည်တာလည်းမဟုတ်ဘူးကျမ်းပိုက်လေးကင်ပြီးမှရှည်သွားတာဟုတ်လားကျမ်းပိုက်လေးတော့ तू ကင်လိုက်တယ်ရှည်တဲ့နေရာမှာရှိခိုးလို့ရပါတယ်ကွာဒါကြောင့်ဖះเจ้าပယ်သွားကြမလို့တော့ဘူးဒါလေးကိုကင်ပြီးမှဟိုကမှရှည်ထွက်သွားတာစွတ်တောင်းစီဝဲသွားမလို့အော်စွတ်တောင်းကနေဖះသိကပြီးပြီးသားပါကွာငါတို့ဘာတွေလို့လဲဆိုတာဒါကြောင့်တောင်းစရာမလို့တော့ပါဘူးရှာရှည်သွားတာဟုတ်လားအေးကလေးတော်ဟောမလို့အော်ဘသူပြောင်းလဲမယ်ပြောင်းလဲအလုံးဖះကျူတိပါလေကွာငါတို့ဟောမှမဟောမှမဟုတ်ပါဘူးဖះကြစီတဲ့မှာရှိတဲ့လူပြောင်းလဲလာတာပဲငါတို့မဟောလဲဟောလဲပြောင်းလဲလာတာပဲရှာရှည်လိုက်တာဟုတ်လားမဟုတ်လားအဲ့တော့ဒီနေ့နားလဲစင်ခြင်းနဲ့အမားတစ်ခုကြောင့်ဘဝပြတ်သွားစရာအကြောင်းရှိနှုတ်ကပတ်တော်အရေးကြီးတယ်ဒါကိုနားလဲစင်ခြင်းကျင်းတော့အဲ့တော့အဲ့ဒီတရားဟောချက်လေးကိုဟောပြကဗောက်ချက်ဆက်နေမှာဘုရားသခင်အာဗြံကိုခေါ်လိုက်အာဗြံမင်းနေတဲ့နေရာထွက်မြို့သားကြီးပေါ့ပေါ်တရားထွက်ငါပြရဲပြီသွားဒါနဲ့အာဗြံကဘုရားသခင်နားတော့ပြီးထွက်လာမင်းကငါလူမျိုးကြီးဖြစ်စေမယ်โอเคထွက်လာရောထွက်လဲထွက်လာတော့သူကရောက်တဲ့နေရာမှာသူကရစ်ပလင်တယ်ပြီးဘုရားရှိခိုးတယ်ရောက်တဲ့နေရာရစ်ပလင်တယ်ဘုရားရှိခိုးဘုရားလည်းသူ့ကိုကောက်ကြီးပေးဟောစည်းစိမ်နေများတရရကြတော့သူနေတဲ့နေရာကဟာစာနဲ့ရိတ်ကခေါင်းပါလားအစာရစာပြက်လက်လားဟာဒုက္ခပဲပဲနဲ့လုံးလဲစားစရာတောက်စရာမရှိတော့ဘူးမကြခင်အစာခေါင်းပါတော့မယ်ထွက်ပြေးမှဖြစ်မယ်နော်ဖယားသခင်ထားတဲ့နေရာကနေပြီးတော့မှအေကုတုပြည်ပြေးမယ်ဟေအေကုတုပြည်မှာဆိုရိတ်ခါပေါ်တယ်လင်မယားတယောက်တိုင်ပင်နဲ့စားတယ်နဲ့โอเคပြေးမလားပြေးပြေးကြအကုဒုပြည်နာရောက်ခန္ဒီမှာတတိယရယ်ဟိုက်မိမရေအကုဒုပြည်ချင်းနေမကောင်းဘူးစားစရာတော့ပေါ်တယ်ဒါပေမဲ့ကြားဘူးလားအကုဒုပြည်ကလေမိမတွေတိတ်ချောရင်ဘယင်ကတိတ်နေဒါကြောင့်ငါမိမမင်းတိတ်လာတာစားတဲ့ဟိုရောက်ရင်ဟိုဘယင်ကမင်းတိတ်လိုက်မှာငါတော့ဒုက္ခဒါသမီးလည်းလုံးမလဲတွားမလားတွားရင်ငါတော့တိတ်ခံရမယ်နေတော့စားမငတ်ဘူးပေါ့မတော်ပဲငါတို့နောက်ကျောင်းပြန်ခေါင်းမလားနောက်ကျောင်းပြန်ခေါင်းရင်ငါတို့တိုင်းပြည်အစာရစာခေါင်းပါပြီဘယ်နှလုံးလဲခေါင်းပါတော့ပါလင်မယားနဲ့ရောက်တိုင်ပင်တော့ဒီလိုဆုံးပြလိုက်တယ်ဟိုရောက်ရင်ဒီလိုလောက်အောင်ဘာပဲပြောပြောกว่าเอกุตุឧបរិမာလေးတို့ရဲ့ရာဇဝင်တော့เอกุตุឧបរិမာအဲ့ဒီမိန်းကလေးကဘလောက်ချောချောအိမ်တောင်ရှိမသိရအိမ်တောင်မရှိတော့အဲ့ဒီဖာရောပြည်ရဲ့အမတ်တရားသိပြီးတော့မှဘယင်ကိုအပ်လိုက်ပျော်ဖို့အိမ်တော်ရှိတော့မသိရဘူးဒါသူတို့ထုံးစံအဲ့ဒါနဲ့တစ်ချက်တော့ဝမ်းသာသွားတယ်အိမ်တော်ရှိတယ်ပြောလိုက်ပါတော့တဲ့ဘယ်သိမ့်လို့ရမလဲတဲ့ဟုတ်တော့ဟုတ်တယ်
အိမ်တော်ရှိရင်မသိဘူးဒါပေမဲ့ယောက်ျားတေသွားရင်သိလို့ရပေတဲ့အထိတော့ပူမနေနဲ့လေတေပြီးတော့မင်းကပေါင်းပါမဟုတ်ဘူးတေသွားပြီးသူကသိလို့ရတဲ့အတွက်ကြောင့်အကူတူဥပဒေနဲ့ကိုက်ရောင်မလုပ်မလဲဆိုဒီအမတ်တရားလေမင်းကလေးတိတ်ချောတော့စာရေကတိတ်ချောတော့လိုချင်တဲ့အခါကျတော့အာဗြံကိုဘယ်သူမှမသိအောင်တိတ်တိတ်လေးတပ်လိုက်တပ်လိုက်ပြီးဆိုရင်မိမလွတ်သွားရောဟုတ်လားလူလူဖြစ်သွားရင်အမတ်တရားဘယင်ကိုအပ်လိုက်တော့မထားတော့ဘူးဒါကြောင့်မင်းတိတ်လာလို့ငါတေးရမှာဒါငါယောက်ျားဒါငါမိမလို့ပြောလိုက်လို့တော့စောစောသာစဉ်းစားတာငါတော့တေးပြီပဲဘယ်နဲ့လို့ရှင်ရလဲသင်ပါလေကြောက်ကျမကိုသိန်းတော့လဲမကြိုက်ပြန်လဲမလားဆိုတော့ဟိုမှာငဲမှာကြောက်ရှင်လဲမသိအောင်စာဝင်းနေလဲစပြေအောင်ဘလို့လို့ဒီလိုလောက်လိုက်တယ်ငါတို့မောင်နှမလို့ပဲညာလိုက်တော့မောင်နှမလို့ပြောလိုက်ရင် तू ကသိမ့်သွားမယ်ငါ့တော့ခြံခဲ့မယ်အဲ့တော့နေရတိတ်သွားမယ်ငါတော့မသိတော့ဘူးဒါလေးတော့ရပါဘူးအစားတောက်စစ်ပြေလိမ့်မယ်အဲ့လိုပဲလိန်လိုက်ရဒါနဲ့ပဲကောင်းတယ်တဲ့သဘောတူတယ်အတိတ်ပြန်သိကျင်သိငါမငတ်ဖို့အရေးကြီးတယ်မလိန်ရင်လည်းငါတိမ်ပါပဲလေဟုတ်လားမလိန်ရင်လည်းငါဘာဖြစ်လဲတိမ်မှာဟိုတိတ်တိတ်လေးတက်သွားပါဒါကြောင့်လိန်လိုက်ရအောင်ဆိုတော့လိန်လိုက်ကြရောလိန်လဲလိန်လိုက်တော့ဖာရောမြေကအဲ့မှာဘာလုပ်လဲဆိုတော့အမတ်တရားခေါ်လာရောစာရဲကိုဟာဘီကြီးတော်ဘီကြီးကဟာအမျိုးတွေဘာတွေမရှိဘူးလားသူ့မှာစာရဲမှာရှိပါတယ်သူ့အမျိုးတယောက်ရှိတယ်မောင်တယောက်ရှိတယ်အာဗြံဟာမောင်ရှိမှာတော့ဒီတိုင်းတော့မလုပ်နဲ့လေလက်ဆောင်လေးပါလေပေးရမှာပေါ့ရောက်ဖတ်တော်သွားပြီဆိုတော့ဒါနဲ့ပဲလက်ဆောင်လေးပေးလိုက်တယ်ဘယင်ကစာရဲကိုရတော့လေရောက်ပါတော်သွားတာဗောအပြန်ကဒါနဲ့ပေးလိုက်ကောလက်ဆောင်အဲ့ဒီလက်ဆောင်လေးတစ်ချက်ဖတ်ကြည့်အောင်ကျက်ဆောင်ဖွင့်ပါဦးရှားခတ်မယ်နော်ကဘာဦးကျက်ဆက်နဲ့မြမြဖတ်အောင်အဲ့ဒီလက်ဆောင်ဖတ်အောင်အငယ်16ကဘာဦးဆက်နဲ့အငယ်16ပေးလာဖာရောပြင်သည်ဘုမိမအတွက်အပြန်၌ဂျေစုပြုသည်ဖြင့်သူဒီတိုးနွားမြဲတိမြဲမကျွံယောက်ျားကျွံမိမကလောက်များနေကြွယ်ဝဤဟာလက်ဆောင်တွေအများကြီးရတယ်အပြန်လေမိမပါသွားမလားအာလက်ဆောင်တွေရနဲတာမဟုတ်ကလောက်မြဲတိမြဲမကျွံယောက်ျားကျွံမိမကြည့်လေပြောကြီးပဲဟာအဲ့နေလေအပြန်ဘလို့အိတ်လာတော့မသိဘူးဘုမဘယင်ကတော့တညလုံးအိတ်လို့မရဘူးဘာလို့လဲဆိုဖျားသခင်ဒဏ်ခတ်လို့အဲ့နေလေနန်းတော်ထဲမှာဖျားသခင်ဒဏ်ခတ်ပလိုက်တာနန်းတော်သားတွေရောဘယင်ကိုတညလုံးအဲ့လိုမရအောင်အဲ့လိုမရတဲ့အပြင်ဖျားကဘယင်ကိုဖော်ပြလိုက်ဖာရောတဲ့မင်းအဲ့ဒီစာရဲဆိုတဲ့မိမကလေယောက်ျားရှိတယ်အဲ့ဒီယောက်ျားအမြန်ပဲတဲ့ဖျားဖော်ပြလိုက်တာအပြန်ပြောရဲ့လားမပြောရဲ့ဖခင်ပြောပေးတယ်သူမမပြောရဲ့တာဖခင်ညကြပြောပေးလိုက်အိုးဘယင်တညလုံးဒုက္ခရောက်တာအဲ့လိုမြောင်စာရဲကိုထိလို့မြောင်ဖခင်တန်ခတ်ပလိုက်တာလေထိလို့မရဘူးဖြည့်စီဖို့နေနေတတမနဲ့ကြသွားခေါ်အပြန်ရောက်လာအောင်မင်းတို့ကွာလင်မယားဖြစ်ရသားနဲ့မောင်နှမလေးဘာလေးနဲ့ငါတို့ညာရောက်ပြန်ခေါ်တော့မိမိမရောက်ခေါ်တော့ပေးလိုက်ဘယင်ကလေအဲ့ဒီမိမကိုပြန်ပေးလိုက်တယ်လက်ဆောင်ကိုလက်ဆောင်ကိုဟမ်လုံးမဲ့လုံးမဲ့တော့အမူရာကြည့်ပြီးဖြေမလို့လက်ဆောင်ကိုပြန်မယူဘူးခရိယံကအမူယာနဲ့ကြီးတာကြာပြီလက်ဆောင်သူလုံးဝပြန်ပြီးပေးလိုက်တယ်ယူသွားလက်ဆောင်ငါပေးပြီးသားပဲဒါဆိုအာမြန်ကမိမဟောရလား
လက်ဆောင်ရတာဒါဆိုကြိုက်လားပတ်ချင်ကြိုက်လားကြိုက်ဘူးလားကြိုက်လားမကြိုက်ဘူးလားကြိုက်သွားရောတညပဲမိမနဲ့ခေါ်ရတယ်အဲ့ဒါတော့ကအပြန်ကဒီစာတဲ့ကိုဖာတော့ထိလို့မရဘူးဒါကြောင့်မလို့တဲ့ဆရာကဟောတယ်ဖယားသခင်လူဆိုတာလေဓမ္မကြီးငါတို့ကကောင်းကြီးခံစားရတဲ့အမျိုးလိရင်လဲခံစားရတာပဲမလိရင်လဲခံစားရတာပဲဘာလို့လဲကောင်းကြီးခံစားရတဲ့အမျိုးဖြစ်တဲ့အတွက်ဘလို့နေနေခံစားပြီးသားပဲအဲ့ဒါပြီးတော့မှကြပ်ပိုက်နေတပိုက်ထဲလာမတရားသောသူရဲ့ဗန္တာဟာဖြောင့်မတ်သောသူအဖို့တိုးထားတယ်ပြဖျားကြီးလူမျိုးတော်ဆိုတာလေအဲ့ဒီအဖာတော့ကောင်းကောင်းတောင်တရရသွားတယ်ဘာပြောလဲသိလားအပြန်မာရင်ငါတို့ခံငါတို့မာလဲငါတို့ခံအဲ့ဒီဖျားတဲ့လူမျိုးတော်တတိထားဒီကောင်းနေလေသူတို့မာလဲငါတို့ခံတကယ်ဆိုရင်တော့ဖာတော့မာတာမဟုတ်လေသူတို့ပဲလူလွတ်မောင်နှမလို့ပြောတာဟုတ်ဒါကြောင့်ဟိုကတိန်လာတာလေအဲ့တော့ဆရာတော့ဟောလိုက်ဖျားသခင်လူမျိုးတော်ဆိုတာလေဖျားစကားနားထောင်ရင်လဲကောင်းကြီးအခုနားမထောင်ပဲလိန်တော့ရလားဟာလေလုယာအာမင်မခေါ်နဲ့တော့အာမင်လို့ချက်သေးတယ်ဒါနဲ့ပဲကျွန်တော်တငယ်ချင်းနဲ့တိတ်သဘောကျဒါမဲ့အဲ့ဒီအချိန်မှာသူ့အသက်တာတိတ်ကောင်းတာဖျားကိုချစ်တယ်ကျန်းစာဖတ်တယ်နှုတ်ကပတ်တော်နဲ့တက်ရှင်ဒါပေမဲ့အဲ့တရားဟောချက်တခုသူရရသွားပြီးတော့သူ့ဘဝတရကျတော့သူ့ဘဝအစင်မပြေဘူးမပြေတဲ့အခါကျတော့မှသူတတိယအော်တရားဟောချက်တစ်ပုဒ်ငါကြားထားတယ်ဖျားလူမျိုးတော်ဆိုတာလိရင်လဲလိရင်လဲကောင်းကြီးရတာပဲသူကြားထားရောအဲ့ဒါနဲ့သူ့ဘဝပြတ်တဲ့တနေ့အဲ့တရားဟောချက်ကသူ့ထဲမှာအသက်ရှင်တော့ဒါနဲ့ပဲသူလိန်တော့တာပဲလူတွေလိန်တော့တာပဲလိန်ရင်လိန်ရင်လိန်ရင်နဲ့ဘဝပြတ်သွားကဲကျွန်တော်မေးမယ်အာဗြဟံလိန်လားမေးမယ်လိန်လားလိန်တဲ့အတွက်သူဒုက္ခရောက်လားဟမ်ရောက်လားဖြစ်လေဖြစ်လေလိန်လားလိန်လားလိန်တော့အစီပြေလားဒုက္ခရောက်လားပြေပြေပြောစီပြေလားပြေလားထားလိုက်တော့ပြေတယ်တယောက်မှမပြန်နဲ့တေချာနားထောက်ပြီးတဲ့အထိမပြန်နဲ့တော့ဇလမပြီးသေးဘူးခင်ဗျားတို့ပြေတယ်ဆိုတဲ့ဟာလေးကိုမှတ်ပြီးတော့ဆက်နားထောက်ဒါနဲ့တရေကြတော့တွားရင်တွားရင်နဲ့ကပ္ပဝကျ15ရောက်တော့15ရောက်တော့ပြားလေကွာတဲ့ငါ့ကိုတားပေးမယ်လူမျိုးကြီးဖြစ်စင်မယ်ပြောတာငါတားလဲမမွေးသေးဘူးတဲ့လူမျိုးကြီးဖြစ်စင်မယ်ဆိုတားမွေးရမယ်လေခုနိမမွေးသေးဘူးတဲ့ကြည်ရတာဘုရားသခင်ကတားမပေးပဲနဲ့ငါအိမ်မှာလာနေတဲ့အေလိယာဇာဆိုတဲ့ဟိုကောင်လေးတယောက်ရှိဘုရားပြောခြင်းနဲ့အမွေရအဲ့ဒီကောင်လေးပဲလားမသိပါဘူးငါတို့လင်မယားကနေမွေးပါလားအဲ့ဒီကောင်လေးပဲလားပြောအခုငါတို့လင်မယားလည်းအသက်ကြီးပြီအဲ့တော့မဟုတ်မှလွယ်ရောဖယားသခင်ပေးမယ်ဆိုတဲ့ကောင်လေးကအဲ့ဒီအေလိယာဆောင်လေးလားမသိပါဘူးဒါပဲနေပါပါအလိုတော့လူဆိုတာဆူတောင်းပြီးကြာပြီးမဖြစ်ဘူးဆိုရင်ဖန်ဆွဲတတ်တယ်ဟုတ်လားမဟုတ်လားအေးအဲ့ဒါနဲ့အာပြန်ကမသိချာတော့ဖယားကိုမေးလိုက်တယ်ကပ္ပဦး15မှာဖယားသခင်ကျွန်တော်စိတ်ထဲမှာဇဝေဇဝါဖြစ်နေကိုတော့ကျွန်တော်လူမျိုးကြီးဖြစ်စင်မယ်ဆိုတော့တားပေးရဘူးတားလည်းမရဘူးတက်လည်းကြီးပြီအိမ်မှာအေလိယားဆာလာနေတာကြားပြီဒါပဲလားကျွန်တော်ရဲ့အမွေရဒါဆိုရင်လည်းဒါပဲပြီးတော့ဒါနဲ့ခရီးဆက်တော့မယ်ဘဝကိုဖျားပြေလုံးဝမဟုတ်ဘူးတဲ့မင်းတို့ငါတားပေးမယ်ဆိုတာစာရာနဲ့ပေါင်းပြီးမွေရပါတယ်ဒါမဟုတ်ဘူးတဲ့အေးမဟုတ်လည်းပြီးတာပဲဇဝေဇဝါဖြစ်ရင်ဘာသူမေးလဲဇဝေဇဝါဖြစ်ရင်ဖျားကိုမေးရှင်းတယ်ဖျားအဖြစ်ပေးတယ်အဲ့ဒါနဲ့ခရီးဆက်တော့အခန်းကြီး16ရောက်တော့16ရောက်တော့စာတွေကအပြန်ရတဲ့ဖျားသခင်ကပြောတာငါတို့လူမျိုးကြီးဖြစ်စီမယ်ဆို။နေစင်းစားကြီးတဲ့ငါဝမ်းလဲသိပြီ။နေလက်တက်ကြီးပြီတဲ့နောက်ဆိုနေလဲမလွယ်တော့။လောလောဆယ်ကငါကတော့လွယ်ကုန်မလွယ်တော့
အဲ့ဒီတော့ငါတို့ကဂျူးတွေဆိုတော့လေငါတို့ကထုံးစံရှိတယ်အိမ်မှာနေတဲ့ဂျုံမလေးတွေရှိတယ်အဲ့ဒီဂျုံမတွေကတဲ့ဂျုံမနဲ့ဂျုံထီးနဲ့ယူခလေးမွေးအဲ့ဒီဂျုံမပိုင်ဘူးငါတို့ပိုင်ဒါငါတို့ထုံးစံလေငါတို့ဂျူးတွေကအိမ်မှာဂျုံနဲ့ခလေးမွေးပြီးသူတို့မပိုင်ဘူးငါတို့ပဲပိုင်သူတို့မပိုင်ဘူးဒါငါတို့ထုံးစံအဲ့တော့နေစင်းစားကြည့်လေငါဝမ်းလဲတင်လာပြီအဲ့တော့နေခမကျုံမလေးရှိတယ်ဟာကရတွားအိလိုက်မွေးတဲ့ခလေးငါတို့ခလေးလေဖျားပေးမယ်ဆိုတော့အဲ့ဒါလေမဖြစ်နိုင်ဘူးလားအိမ်မှာကျုံမလေးရှိတယ်တွားအိလိုက်မွေးတဲ့ခလေးငါတို့ခလေးလေဒါငါတို့ထုံးစံပဲအဲ့လိုပြောလိုက်တော့အာဗြံကတွားအိလိုက်ကြည့်နော်အေလိယာစာလေးအိမ်မှာရှိတော့ကဇဝေဇဝါဖြစ်ဘူးမင်းလေဖျားမေးတယ်ကျွန်မလေးသွားအိပ်လိုက်ကြတော့မမေးတော့တန်းသွားလိုက်လူကတော့မဟုတ်ကဟုတ်ကဆိုရင်တော့ तू ဖြစ်ချင်မမေးတော့ဘုရား तू မလို့ရှင်လေအလိုတော်ရှိလားမရှိဘူးလားစဉ်းစားနေတာသွားအိပ်လိုက်ရောခလေးမွေးသွားရောဘိုက်တီဗီခလေးမွေးတော့နာမည်ကဘာပေးလိုက်လဲအစ်ရှိမေလာပေးလိုက်ရောနောက်မကြောက်ဘူးခန်းကြီး27လဲကြာရောဖယားတကယ်ကြည့်ရှုကြွလာပြီးတော့မှအဲ့ဒီစာတွေနဲ့အာဗြံပေါင်းပြီးတော့ခလေးရသွားတယ်အဲ့ခလေးနာမည်ဣဇက်ဣဇက်လည်းမွေးပြီးတော့တရက်ကြတော့ဣဇက်ကဣရှမေလနဲ့ဆော့ရင်းနဲ့ဣရှမေလကဣဇက်ကိုအနိုင်ကျင့်ဣဇက်ကိုဣရှမေလအနိုင်ကျင့်အနိုင်ကျင့်တော့ဣဇက်အမေစာရာစိတ်ဆိုးတော့ဂျုံမခလေးကငါအနိုင်ကျင့်ငါခလေးကိုအာဗြံကျုံမနဲ့ခလေးကိုမောင်းထုတ်လိုက်ဟာဘယ်ဖြစ်မလဲဒါလဲငါမွေးထားတာပဲလေငါသားပဲဤအမှုအလွန်ခတ်တယ်ကြည့်နော်အခန်းကြီး27မှာပြောတယ်ဤအမှုအလွန်ခတ်တယ်တိတ်ခတ်တယ်ကွာတဲ့ဒီကိစ္စဘယ်နဲ့လို့အဲ့ဒါနဲ့ပဲဖယားကိုမေးမယ်တဲ့ तू မောင်းထုတ်ခြင်းလားမောင်းမထုတ်ခြင်းနော်ဘာပြောလဲဖယားမေးမယ်လုတ်ပြီးအဲ့ဒါအာဗြံကြစ်ပဲ तू လုတ်ချင်လုတ်တယ်မလုတ်ချင်ဖျားမင်းမင်းတော့ဖျားပါပြောလေဒီကိစ္စနဲ့ပတ်သက်ရင်စာရာပြောတာနားထောင်လိုက်ဟာဒါနဲ့ပဲစာရာပြောတာ तू နားထောင်ပါပြောတဲ့အတိုင်းပဲကျွန်မနဲ့ခလေးကိုခေါ်သွားပြီးအော်ငိုပြီးမောက်ထုတ်လိုက်သွားလိုက်တော့တော်ထဲမှာပို့လိုက်အဲ့ဒီဣရှမေလအမျိုးနဲ့အဲ့ဒီဣဆက်ရဲ့အမျိုးဒီနေ့အထိရဖြစ်နေမပြီးသေးဘူးကဘာမလေးဟုတ်လားမဟုတ်လားအေးဒီဂျူးတွေနဲ့အဲ့ဒီဣရှမေလမျိုးအခုတည်းရံဖြစ်နေတယ်မဟုတ်လားဘန်ကီမောလည်းမတတ်နိုင်ကုလသမဂ္ဂလည်းမတတ်နိုင်ဘသူမွေးတယ်ပြီးလဲအာဗြဟံမွေးခဲ့တယ်ပြီးအဲ့အာဗြဟံကိုယ်တိုင်ရောစိတ်ဆင်းရဲရလားခလေးကိုမောင်းထုတ်တော့စိတ်ဆင်းရဲရလားအေးကြည့်ဒါဆိုမေးမယ်အဲ့ဒီအာဗြဟံလေဘသူကြောင့်ဘသူကြောင့်ဒီပြဿနာဖြစ်ရစာစာရာကြောင့်ဟုတ်လားဟမ်သူတို့အဲ့လိုဒီမချီအဲ့ဒီဂျုံမနဲ့တွားအိတ်တယ်မဟုတ်လားအဲ့ဒီဂျုံမကဘယင်ပေးတဲ့လက်ဆောင်ထဲမှာပါလာတာ။ဟိုမှာငါနှမပါလို့စာရဲကိုလိမ့်ပေးလိုက်တယ်မဟုတ်လား။ဘယင်ကသိမ့်လိုက်တော့သူ့ကိုလက်ဆောင်ပါတယ်ပေးလိုက်တယ်။ကလအုပ်ဘာလဲ။ကျွယောက်ျားကျွမိမမြဲဟုတ်လား။အဲ့ဒီမှာကျွမိမထဲမှာဘသူပါလာလဲ။ဟာကရာဟာကရာအဲ့ဒီလက်ဆောင်ရတာကောင်းကြီးလားဖြေလေကောင်းကြီးလားတရက်အော်ပြီးငိုဖို့အတွက်စုထားတာဒါကြောင့်မလို့ဖရာသခင်စကားနားမထောင်ပဲရတဲ့အရာဟာကိုယ့်အတွက်ကောင်းကြီးမင်္ဂလာလားအမင်္ဂလာလားအဲ့ဒီလက်ဆောင်နဲ့ပဲသူတို့ဘဝပြည့်ရသူတို့ဒုက္ခရောက်ရသူတို့နေမကောင်းအခုတိမပြီးဘူးအဲ့ပြဿနာဟုတ်လားမဟုတ်လားဒါကြောင့်နှုတ်ကပတ်တော်ဝေငါကျက်တစ်ချက်မှားသွားရင်လူတွေအများကြီးဘဝပြတ်ဖို့ရှိလားရှိလား
ဒါကြောင့်မလို့ကျန်းစာပဲသေချာနားထောင်ရှာရှိတာကိုနှုတ်တာဟုတ်လားမဟုတ်လားအာဗြဟံလိန်နဲ့လက်ဆောင်ရတယ်တော်ပြီဒါကြောင့်ဖျားသခင်ရဲ့တာသမီဆိုတာလေးရလဲကောင်းကြီးရတာပဲမှန်လားညီမပြောလေးရင်လဲရတာပဲမှန်လားမှန်ပါတယ်ခုနကတော့မန်နေဆိုဟမ်ခုနကတော့မမေးတော့မန်နေဆို အဲ့ဒီလက်ဆောင်နဲ့ပဲတော့ကရောက်လာမရောက်လားဒါကြောင့်အဆုံးသက်လိုက်မယ်အဲ့ဒီတင်ကန်းစာကိုကြည့်လိန်ပြီးရတာကအမှန်ကန်လားကြက်ဖန်လားညီမပြောလိန်လားရလားအမှန်ကန်လားကြက်ဖန်လားအကြက်ဖန်ကတိတော်နဲ့ရတာကဣဇက်အမှန်ကန်လားကြက်ဖန်လား အဗြဟံလက်ထဲမှာဘယ်နှခုရှိလဲမှန်ကန်နဲ့နှခုရှိအကြံအဖန်ယူထားရင်အဲ့ဒီအကြံဖန်ရဲ့အဖိုးခေါက်တရက်ခံရမယ်ဟုတ်လားမဟုတ်လားလိန်ပြီးလုတ်တဲ့အလုပ်ရဲ့အခေါက်တရက်ခံရမယ်အမှန်ကန်ကတော့မပူနဲ့ကောင်းကြီးဖြစ်မယ်ဟုတ်လားအဲ့တော့ယေရှုကစကားပြောရင် ဘရော့ဆိုကြည့်ငါအကန့်ကန်ဆိုဒီကဒီလိုပဲပြောတယ်ဟုတ်လားငါအကြံဖန်ဆိုဒီကတခါမပြောဘူးယေရှုဘရော့မှမပြောဘူးဟုတ်လားအေးအဲ့တော့ဒီမှာရှိတဲ့ညီကိုမောင်တို့မှာတရားဟောကြတခုနှုတ်ကပတ်တော်တခုနားတော်ရေးသေချာနားတော်တကယ်ကျမ်းစာမှာပါလားဒါရှာရှည်သွားတာလားရှာရှည်သွားရင်နှလုံးထဲမှာမထည့်နဲ့တခါတည်းပြုတ်ပြစ်ခဲ့ဟုတ်လားမဟုတ်လား ခုနကျွန်တော်တငယ်ချင်းဟာနှုတ်ကပတ်တော်ယူလာရှာရှည်တော်ယူလာရှာရှည်တဲ့ဟာကိုယူလိုက်တာဖျားပိကိတာသမီးဆိုတာဖျားလူမျိုးတော်ဆိုတာလက်ရင်လဲကောင်းကြီးရတာပဲယူလိုက်တာတရက်ကြဘဝပြတ်ဟုတ်တယ်မလားဒါကြောင့်ဒီနေ့သင်သည်နှုတ်ကပတ်တော်နဲ့ပတ်သက်ရင်ဘသူပဲဝေငါဝေငါကိုယ့်အကူပဲဖတ်ဖတ်ရှာရှည်တော်မယူနဲ့ဟုတ်တယ်မလားဆိုတော့အကျံဖန်နေပေါ်လာလိမ့်မယ်ခွင့်ရေးတွေပေါ်လာမလား ဒီနယူးဇီလန်မှာနေရင်တော့အကျံဖန်နေပါလားမလားအဲ့အကျံဖန်ကလည်းကိုတရက်ဒုက္ခပဲလေဟုတ်လားမှန်ကန်နဲ့ပဲသွားဖျားကြီးကြိုက်တယ်လို့ဖျားမကြိုက်ဘူးမလုံးနဲ့ဟုတ်တယ်မလားဖျားမကြိုက်ပဲလုံလို့ရတဲ့ဟာတွေချိလာချိလာအများကြီးချိလာခွင့်ရေးတွေလောက်ရမလားမလုံးနဲ့တရက်ဒုက္ခရောက်လိမ့်မယ်ဟုတ်လားဒါကြောင့်ဒီခုနောက်ဆုံးဟောတဲ့တရားဟောချက်ကခေါင်းစဉ်လေးမှတ်ထားလိုက် အကျံဖန်နဲ့အမှန်ကန်ဟုတ်လားအာဗြဟံစီမှာဘယ်နှခုရှိလဲဘာနဲ့ပါလဲအကျံဖန်ပါလဲအကျံဖန်ပါလဲအိရှမေလအမှန်ကန်ကဣဇက်သူ့ဘဝကောင်းစားသွားတာဘာနဲ့လဲဣဇက်နဲ့အော်ပြီးငိုကြွေးပြီးတော့ဒုက္ခရောက်တာဘာနဲ့လဲဣရှမေလဟုတ်လားမဟုတ်လား ဒါကြောင့်ခင်ဗျားအကျံဖန်ကိုလက်မခံနဲ့အခွင့်အရေးတော့ရှိတယ်လက်မခံနဲ့အဲ့ဒါခင်ဗျားအတွက်ဒုက္ခပဲ။ဒါကြောင့်အတ္တဓာတ်မှာအမှန်ကန်နဲ့သွားဖို့လိုအပ်တယ်ဆိုတာဝေငှတယ်။အားလုံးကျေးဇူးတင်တယ်ဘုရားခင်ကောင်းကြီးပေးပါစေ။